senior content writer writer တဲ့ junior content writer တွေကတော့ပါကွာလဲဆိုတော့အများကြီးတော့ဘာမှမကွာဘူးသူ့အောင်မေးထားတာကမင်္ဂလာပါအကွယ် Alex ရဲ့ content writer တယောက်နေနဲ့ဘယ်လို level up လုပ်လို့ရမလဲတဲ့ဘယ်ထိဆက်သွယ်ရမလဲခင်ဗျာတဲ့လက်ရှိကတော့ junior content writer ပါခင်ဗျာတဲ့ဒီဒီတက်မကဝင်ဝင်ပေါ်ရလာအောင်တိုးစားခြင်းလို့ပါDiploma တင်တတ်မယ်ဆိုလို့ရှိရင်ဘယ်လိုတင်နေတက်ရမလဲ Alex ဖြစ်ပြီးတော့ online ပါမယ်ခင်ဗျာလို့ရပါအဲ့တော့ content writer ရဲ့အပေါ်မှာပါရှိတယ်ဆိုတော့ကျွန်တော်တို့ senior content writer ရှိရဲ့ senior content writer နဲ့ content writer ကဘာအဓိကကွာလဲဆိုတော့ senior content writer ကstart agency တစ်ခုနဲ့တစ်ခုလုပ်ငန်းတစ်ခုနဲ့တစ်ခုကတော့တူမှာမဟုတ်ပါလေဒါကျွန်တော်တို့ level up ကပုံစံကိုကျွန်တော်ဦးစားပေးပြီးတော့တော်ပြီးမယ်ပေါ့နော်ဆိုတော့senior content writer writer တဲ့ junior content writer တွေကတော့ပါကွာလဲဆိုတော့အများကြီးကဘာမှမကွာဘူးအဲတစ်စင်းတက်သွားတဲ့အချိန်ပါသူကအချိန်ပုံပြီးတော့နေသွားတယ်ပြီးလို့ရှိရင်ကျွန်တော်တို့ပြင်ရတဲ့ဟာလည်းနေသွားတယ်ဆိုတော့လာစာတို့ရတာပေါ့လေနော်ဆိုတော့ senior နဲ့ junior ကဟိုကျွန်တော်ကတိတ်ပြင်စရာမလိုတော့ဘူးဆိုတဲ့အချိန်မှာအဲ့ဒါကိုကျွန်တော်သွားတယ်နောက်တစ်ချက်ကျွန်တော်တို့က content writers ကနေပြီးတော့မှကျွန်တော်တို့ကနှစ်ဖက်ဖွဲ့ထက်သွားတယ်ဟိုဒီဘက်ကပြောသလိုမျိုးဟို script တွေပါတယ်ဘက်ကိုသွားတဲ့သူမျိုးရှိသလိုဒီဘက်ကကျတော့ကျွန်တော်တို့ social media house social media agency တွေမှာ content manager ဆိုပြီးတော့ကျွန်တော်တို့လုပ်ရတဲ့ဟာရှိရဲ့အဲ့တော့ content manager ဆီကကျတော့ဘာလုပ်ရလဲဆိုတော့သူက brainstorming time ပြီးတော့မှ direction content direction ထုတ်ပေးရတယ်အဲ့တော့ဘလိုမျိုး topic စီကျွန်တော်ရဲ့ fan တွေကဒါမျိုးတွေပြောနေကြတယ် right accounting ကဒါမျိုးလာတယ်သူကနေပြီးတော့မှသူတည့်ရဲ့ process ရှိပေါ်မှာဘူးဒီပြီးတော့မှ translate ပေါ်မှာဘူးဒီပြောပါ Okay ငါတို့ကတော့ဘာလို့ဘယ်လိုမျိုးသွားကြမယ်အေးဆိုတော့ content manager ကျွန်တော် role ရှိတယ်အဲ့တော့ဟို content manager နဲ့ဒီဘက်ကဘာနဲ့သွားပြီးတော့သွားပြီးကြိုက်လဲဆိုတော့ visual ဘက်မှာကျွန်တော် art director art manager ဆိုပြီးရှိတယ်ဆိုတော့သူကကြတော့လေကျွန်တော်တို့ဒီ content ကျွန်တော်တို့စမှာဆိုလို့ရှိရင် content manager ကနေပြီးတော့မှအဲ့ဒါရချက်ထုတ်ပြီးရအဲ့ဒါရချက်ထုတ်ပြီးဆိုတာငါကတော့ဒီ content ကိုဒီလိုလေးစဉ်းစားထားတယ်ဒီလိုလေးမြင်ထားတယ်အဲ့တော့ဒီလိုမျိုးပုံလေးဆွဲပြီးလို့ရမလားဆိုပြီးတော့မှ artist ကိုကျွန်တော်ကသွားပြီးတော့အဲ့ content manager နဲ့သွား brief ဖော်ပြတာမျိုးရှိရပါတော့ဆိုတော့အဲ့ဒါကကျွန်တော် content manager content manager ကနေအပေါ်မှာကျတော့ကျွန်တော်ပါရှိတယ်ဆိုတော့ creative manager or creative director အဲ့တော့ဟို copywriter ကနေ senior copywriter ဖြစ်သွားတယ်designer ကနေ senior designer ဖြစ်သွားတယ်။အဲ့ရနေပြီးတော့မှ copywriter ကနေ content manager ဖြစ်သွားတယ်။ senior designer ကနေပြီးတော့မှ art director ဖြစ်သွားတယ်။အဲ့တော့ content manager ကနေပြီးတော့ creative manager ဖြစ်ရင်ဖြစ်လို့ရတယ်။ဒါမှမဟုတ် art manager art director ကနေပြီးတော့မှ creative director အနေနဲ့ဖြစ်ရင်ဖြစ်လို့ရတယ်ပေါ့နော်။ဒါကတော့ again ဟို agency တစ်ခုတစ်ခုကတော့သူတို့ရဲ့ roles တွေသူတို့ရဲ့ hierarchy တွေကတူတာမဟုတ်ဘူး။ဒါတော့ကျွန်တော်အနေနဲ့ချထားတဲ့ဒီကျွန်တော်တို့ level up မှာကျွန်တော်တို့သဘောတူပြီးချထားတဲ့ hierarchy ပါဆိုတော့ကြတော့ creative director ကတော့ကျွန်တော် campaign idea တွေကအစားစဉ်းစားလို့ရတယ်ဆိုတော့ရရမယ်ဆိုတော့ expertise တစ်ခုရှိရပါတော့ဥပမာကျွန်တော်တို့ထားပါတော့ example ပေါ့လေကျွန်တော်တို့ Samsung ကS30 ထွက်လာတယ်ဆိုလို့ရှိရင်ကဘယ်လိုမျိုး campaign တွေလုပ်ကြပါလဲဆိုတာကအဲ့ဒါက creative director ကဦးစားပေးပြီးတော့ကျွန်တော်စဉ်းစားပေးရတာပါဆိုတော့ဒါဒီကျွန်တော်တို့ content writer ကနေပြီးတော့ next day six day next day အချိန်တွေမျိုးတွေနဲ့ဘယ်လိုမျိုးဆက်ပြီးတော့သွားလို့ရနိုင်လဲဆိုတာလေးကျွန်တော်ရှင်းပြပေးတာပါ